အားလုံးပဲမင်္ဂလာပါ Tomorrow Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီပိုင်းမှာတော့ Music Theory ကြောင်းအနေငယ်မျှဝေတော့မှာဖြစ်ပါတယ်ဒီဗီဒီယိုမကြည့်ခင်အရင်ကတင်ဆက်ထားတဲ့အပိုင်းတွေကိုအရင်ကြည့်ပေးပါအဲ့ဒါမှအဆက်ဆက်မိနေမှာဖြစ်ပါတယ် sharpness ဆုံး flatness ဆုံးတဲ့ဒီတွဲတဲ့ဒီအုပ်စုတွေဟာ unharmonic ဖြစ်တယ်ဆိုတာအရင်ပိုင်းမှာနားလည်ခဲ့တယ်အဲ့တော့အဲ့ကောင်တွေကိုအသေးစိတ်ပြန်ရှင်းတော့မှာဖြစ်ပါတယ်ဒီခုကျွန်တော် light white လိုက်တယ်ပေါ့နော်တစ်ခုချင်းစီ train chat တွေကိုကျွန်တော်လိုက်ပြီးတော့ပြန်ပြောပြတော့မှာဖြစ်ပါတယ်အဲ့တော့ဒီခု white လိုက်တဲ့အုပ်စုကိုကြည့်မယ်ဆိုရင်နံပါတ်1အုပ်စုကတော့ B sharp C flat အုပ်စုဖြစ်ပါတယ်နံပါတ်2အုပ်စုကတော့ E sharp F flat ဖြစ်ပါတယ်ဒီနှစ်ခုကတော့ unharmonic မဖြစ်ပါဘူးဘာကြောင့်မဖြစ်လဲဆိုတော့အသေးစိတ်ပြန်ကြည့်ရအောင်ကျွန်တော်တို့ step အကြောင်းကိုနားလည်ဖို့လိုပါတယ် step ဆိုတာဘာလဲသိဖို့လိုလာပါတယ် step ဆိုတာတတ်မှတ်ချက်တစ်ခုဖြစ်ပါတယ် step မှာအမျိုးအစား2မျိုးရှိပါတယ်နံပါတ်1ကတော့ကျွန်တော်တို့ half step ဖြစ်ပါတယ်ဟုတ်ပြီနံပါတ်2ကတော့ whole step ဖြစ်ပါတယ်အဲ့တော့ half step ကဘယ်လိုအလုပ်လုပ်တယ်ဆိုတော့ပြန်ပြီးတော့ကြည့်အောင်အဲ့တော့ဒီ whole step နဲ့ half step ကဘယ်လောက်ထိအရေးပါလဲဆိုတော့ကျွန်တော်တို့တိတိကျကျကနာနာတည်တော့မှာဖြစ်ပါတယ်အဲ့တော့ဒီ B နဲ့စ B နဲ့ဆုံးကျွန်တော်ရေးလိုက်တယ်ပေါ့နော်အဲ့တော့ theory တစ်ခုရှိပါတယ်အဲ့ဒါတော့ BCEFD cut ဒီအဲ့ဒါအမြဲတမ်းကြက်ထားမှာဖြစ်ပါတယ်အဲ့ကောင်လေးကျွန်တော်တို့ခေါင်းထဲမှာဆွဲနေအောင်ကြက်ထားလိုက်ပါအဲ့ဒါကြက်သွားပြီဆိုရင်ကျွန်တော်တို့ B နဲ့ C ကကတ်တယ်ဆိုတဲ့အတွက်ကျွန်တော်တို့အုံနောက်ထဲရောက်လာပြီဒါကြောင့်မို့ half ကတ်ရင်သူက half ဖြစ်ပါတယ်ဟုတ်ပြီနောက်ထပ်တတ်မှတ်ချက်တစ်ခုဖြစ်တဲ့ E နဲ့ F ကလည်း half အဲ့တော့ BC EFD ကတ်ဒီဆိုတာအတေးချက်လိုက်ပါအဲ့ဒါမှကျွန်တော်တို့ကဒီ half step ကိုရမှာဖြစ်ပါတယ်ဒီ whole step ဆိုတဲ့အထာကိုပြန်ပြီးလေ့လာရအောင် whole step ဆိုတော့သူကတော့ဂျားမှာသူကအတန်းနေရှိပါတယ်မှာ C ကနေတက်မယ်ဆိုရင် C sharp ပေါ့နော် D ကနေအောက်ဆင်းမယ်ဆိုရင်တော့ D flat ပေါ့နော်အဲ့လိုပဲကျွန်တော်တို့ D ကနေတက်မယ်ဆိုရင်တော့ D sharp E ကနေအောက်ဆင်းမယ်ဆိုရင်တော့ E flat F နဲ့ G ကိုကြည့်မယ်ဆိုရင်လည်း F ကနေတက်မယ်ဆိုရင်တော့ F sharp G ကနေအနောက်ဆင်းမယ်ဆိုရင်တော့ G flat G နဲ့ A ကိုကြည့်မယ်ဆိုရင်လည်း G ကနေတက်မယ်ဆိုရင် G sharp A ကနေဆင်းမယ်ဆိုရင် A flat A ကနေပြန်တက်မယ်ဆိုရင်တော့ A sharp B ကနေပြန်ဆင်းမယ်ဆိုရင်တော့ B flat ကဲဟုတ်ပြီကျွန်တော်တို့ကဒီ half step တည်ရင် whole step ကိုတည်တော့တာဖြစ်ပါတယ်အဲ့တော့ C half whole step ဆိုတာအဲ့လိုမှာဂျားမှာအတန်တန်ရှိနေတာကို whole step လို့ခေါ်ပါတယ်ဒါတော့အလွယ်မှတ်တာပေါ့နော် half step ကကြတော့ဂျားမှာအတန်လုံးဝမရှိပါဘူးဒီ half step နဲ့ whole step ကိုအခြေခံပြီးရေးမယ်ဆိုရင် BC ကတ်တဲ့အတွက်အဲ့တိုင်းရေးမယ် C နဲ့ D ကဂျားမှာအတန်တန်ရှိတဲ့အတွက် hyphen ခံပြီးတော့ရေးပေးမယ် BC က half step ဒီမှာဆိုရင် C နဲ့ D က whole step D နဲ့ E ကလည်း whole step ရှိတဲ့အတွက်ဂျားမှာ hyphen ခံတယ် E နဲ့ F က half step ပဲရှိတဲ့အတွက် hyphen မခံဘူးအဲ့လိုရေးပေးမယ် F နဲ့ G ကလည်း whole step ရှိတဲ့အတွက် hyphen ခံရတယ် G နဲ့ A မှာလည်း whole step ရှိတဲ့အတွက် hyphen ခံရတယ် A နဲ့ B မှာဆိုရင်လည်း whole step ရှိတဲ့အတွက် hyphen ခံရတယ်အဲ့တော့ကျွန်တော်တို့ကဒီ half step နဲ့ whole step ကိုသိပြီဆိုရင် step အကြောင်းနားလည်တော့ဖြစ်ပါတယ်ဒါကြောင့်မို့ဒီ sharp အကြောင်းလေးကိုဆက်သွားရအောင်ဒီ sharp ကိုကျွန်တော်တို့က B ကို sharp မယ်ဆိုရင်ကျွန်တော်တို့က B sharp ဆိုတဲ့အခရာလေး alphabet လေးရမယ်ပေါ့နော်ဒါစာတွေ့ပေါ့နော်အဲ့တော့ B sharp ဆိုတာတနည်းအားဖြင့်အတန်ကကျွန်တော်တို့တကယ်တွားတီးတဲ့အတန်ကကြတော့ဘာတန်လဲဆိုတာတော့ C တန်ဖြစ်ပါတယ်ဒါကြောင့် B sharp ဆိုတာ C အဲ့လိုပဲကျွန်တော်တို့ C ကနေအနောက်ပြန်ဆုတ်မယ်ဆိုရင် flat ရမှာဖြစ်ပါတယ်ဒါတော့ရှေ့သွားရတယ်ပေါ့နော်ဒါတော့အနောက်ဆုတ်တယ်ပေါ့အခရာလေးပေါ့အဲ့တော့ C ကနေအနောက်ဆုတ်မယ်ဆိုရင်ကျွန်တော်တို့ဒီမှာစာတွေ့မှာဆိုရင် C flat ဆိုပြီးရေးရမှာဖြစ်ပါတယ်တကယ်တီးတဲ့လူဆိုတဲ့လူကြတော့ကျွန်တော်တို့က B တန်အောင်တော့တီးရမယ်တော့ဆိုရမယ်ပေါ့နော်အဲဆိုရင် C flat ဆိုတာ B sharp ဆိုတာက C အဲ့တော့ sharp တာနဲ့ flat တာဒီ B နဲ့ C မှာဘယ်လိုတွားရဲဆိုတာကိုနားလည်သွားပြီလို့ထင်ပါတယ်
အဲ့လိုပဲကျွန်တော်တို့ e ကနေတက်မယ်ပေါ့နော် e ကို sharp လိုက်မယ်ဆိုရင်ရေးမယ်ဆိုရင်တော့ alphabet အနေနဲ့ရေးမယ်ဆိုရင် e sharp ဖြစ်တော့မှာဖြစ်တယ်အဲ့မှာကျွန်တော်တို့ကအနောက်ပြန်ဆုပ်မယ် e sharp ဆိုတော့တနည်းအားဖြင့် f ကိုရောက်သွားတာဖြစ်တယ်သူ့အတန် f ကိုတွားပြီးတော့တီးရပါတော့ f ကနေအနောက်ပြန်ဆုပ်မယ်ဆိုရင်တော့ f flat ဆိုပြီးရေးရမယ်အဲ့မှာ f flat ဆိုတော့တနည်းအားဖြင့် e ကိုတော့ပြောတာဖြစ်ပါတယ်သူတို့ကကတ်နေတာဖြစ်တဲ့အတွက်အဲ့တော့ဒီ b sharp c flat က unharmonic လုံးဝမဖြစ်ဘူးဆိုတာအဲအကြောင်းကိုဖြစ်ပါတယ် b sharp ကိုတီးလိုက်ရင်သူက c ကိုတော့တီးနေတာဖြစ်တယ် c flat ကိုတော့တီးရင်ကြတော့ကျွန်တော်တို့က b ကိုတော့တီးနေတာဖြစ်တယ်ဒါကြောင့်မို့ b sharp c flat ဟာလုံးဝ unharmonic မဟုတ်ပါဘူးအဲ့လိုပဲ e sharp e ကို sharp ပြီးကျွန်တော်တို့တီးတဲ့ဒါ f ဖြစ်ပါတယ် f flat ကိုတော့တီးတဲ့အတန် e ဖြစ်နေပါတယ်အဲ့တော့သူတို့ညောက်ကနာမည်လည်းမတူဘူးအတန်လည်းမတူဘူးဒါကြောင့်မို့ကျွန်တော်တို့က unharmonic လုံးဝမဖြစ်ပါဘူး unharmonic ဆိုတာနာမည်မတူဘူးအတန်တူတဲ့ဟာကို unharmonic လို့ခေါ်ပါတယ်အဲ့တော့ကျွန်တော်ဒီမှာကြည့်လိုက်မယ်ဒီရဲ့ d sharp နဲ့ e flat ဆိုရင်နာမည်လုံးဝမတူပါဘူးဒါမဲ့အတန်တော့တူပါတယ်ဒီကောင်တွေလည်းအဲ့လိုပါပဲအမနော်ခု white တဲ့ကောင်တွေအကုန်လုံးနာမည်မတူကြဘူးဒါမဲ့အတန်တူတယ်ဒါကြောင့်မို့ဒီကောင်တွေက unharmonic ဖြစ်တယ်အဲ့တော့ b sharp c flat e sharp f flat က unharmonic လုံးဝမဟုတ်ပါဘူးဆိုတာကိုပြန်ပြီးတော့အသေးစိတ်ရှင်းပြသွားတာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ whole step ရဲ့ theory ကတော့ half step နှစ်ခါပေါင်းတာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့ half step ရဲ့ theory ကဘာဖြစ်မလဲဆိုရင်တစ်ချက်ကြည့်ရအောင် half step ရဲ့ theory ကတော့ half step ပဲဖြစ်ပါတယ်ဒါကြောင့်မို့ h တစ်လုံးနဲ့ပါဒါဆိုရင် half step theory နဲ့ whole step theory ကိုခေါင်းထဲပြန်မှတ်ထားလိုက်ပါအဲ့တော့ဒီ theory နှစ်ခုပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ကအလုပ်လုပ်ရမှာဖြစ်ပါတယ် music တွေကိုတင်ချလို့တွက်ချက်သွားမှာဖြစ်ပါတယ်ဒါကြောင့်မို့ဒီ half step နဲ့ whole step ကိုလုံးဝနားလည်ထားဖို့အရေးကြီးပါတယ်ဒီ whole step ကိုကျတော့နောက်ထပ်နာမည်တစ်ခုရှိပါတယ်သူ့ဟာထုံးဆိုပြီးတော့နာမည်ခေါ်တယ်ဒီ half step ကိုလည်းနောက်ထပ်နာမည်တစ်ခုခေါ်ပါတယ်အဲ့ဒါတော့ semi ထုံးပါအဲ့တော့လူတစ်ယောက်မှာနာမည်နှစ်ခုရှိတယ်လို့ပေါ့နော်ကျွန်တော်တို့အဲ့ဒါကိုလည်းနားလည်ထားဖို့လိုပါတယ်ကဲဟုတ်ပြီ double sharp ကိုတွားရအောင် double sharp ဆိုတာဘာလဲပေါ့နော်သူ့ရဲ့တင်ကေတော့ဒီတိုင်းလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရိုးရိုးတစ်ခါ sharp တာဒီတိုင်းပေါ့ဘာဖြစ်လို့ဒီလိုနှစ်ခါ sharp မရေးရလဲမသိဘူးအဲ့တော့သူတို့ရဲ့တတ်မှတ်ချက်ဖြစ်ပါတယ် double sharp ကိုဒီလိုလာရေးရင်မားပါတယ်အဲ့တော့ဒီရဲ့တင်ကေတာအတိုင်းရေးပါကျွန်တော် b နဲ့စ b နဲ့ဆုံးမှတစ်ချက်ကြည့်အောင်နော်အဲ့ဆိုကျွန်တော်တို့ဒီ b လေးကိုအခြေခံပြီးတော့တွားကြည့်အောင် b ကနေတစ်ခါ sharp မယ်ဆိုရင် c ရောက်တယ်နောက်တစ်ခါထပ် sharp မယ်ဆိုရင် b double sharp ဖြစ်တော့မှာပေါ့နော် b double sharp ဆိုတာတနည်းအားဖြင့်ဆိုတဲ့လူတွေတီးတဲ့လူတွေကဒီ b double sharp ကိုမြင်ရင် c sharp အတန်ကိုထွက်အောင်ဆိုရမှာဖြစ်ပါတယ်ထွက်အောင်တီးရမှာဖြစ်ပါတယ်ကဲဒါဆိုရင် c ကနေပြန်ကြည့်အောင် c ကနေတစ်ခါ sharp မယ်ဆိုရင် c sharp ပဲရှိသေးတယ်နောက်ထပ်ကျွန်တော်တို့ကထပ် sharp လိုက်မယ်ဆိုရင်တော့ double sharp ဖြစ်တော့မှာဖြစ်ပါတယ်ဒါကြောင့်မို့ရေးပြီးဆိုရင်လည်းဒီတိုင်းရေးရမယ် c double sharp သူ့ကိုတီးတဲ့လူဆိုတဲ့လူတွေကအဲ့အခရာမြင်တော့ကျွန်တော်တို့ d တန်ထွက်အောင်တီးရမှာဖြစ်ပါတယ်ဟုတ်ပြီ d ကနေပြန်ကြည့်အောင်ဒါဆိုရင် d ကိုတစ်ခါ sharp ရင် d sharp နောက်တစ်ခါထပ် sharp မယ်ဆိုရင်တော့ double sharp ဖြစ်တော့မှာဖြစ်ပါတယ်ဒါဆိုရင် d double sharp ကဘာနဲ့တွားတူလဲကြည့်မယ်ဆိုရင် step အနေနဲ့ကြည့်မယ်ဆိုရင် whole step နဲ့တွားတူတာဖြစ်ပါတယ်အဲ့တော့ d double sharp အခရာကိုကျွန်တော်တို့မြင်နေဆိုရင်သူက e နေရာရောက်သွားတာဖြစ်တဲ့အတွက် e ကိုတီးရမယ်ဆိုရမယ်ဆိုတဲ့အဓိပ္ပာယ်ရောက်သွားပါတယ်ကျန်တဲ့ကောင်တွေလည်းအဲ့တိုင်းပါပဲကဲဟုတ်ပြီခုတစ်ခါ double flag ကိုပြန်လေ့လာရအောင် double flag ကကျွန်တော်တို့တစ်ခါ flag မယ်ဆိုရင်ကျတော့ဒီတိုင်းလေးဖြစ်ပါတယ်နောက်တစ်ခါထပ် flag မယ်ဆိုရင် double flag ဖြစ်တော့ပါတယ်သူတင်ကေတာကတော့ဒီတိုင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ b နဲ့စ b နဲ့ဆုံးမှကြည့်အောင်အဲ့တော့ b ကနေတစ်ခါ flag မယ်ဆိုရင် b flag ပေါ့နော်ကဲဟုတ်ပြီရေးပြီဆိုရင်လည်း b flag ဒါတစ်ခါ flag ထားလို့ဟုတ်ပြီကျွန်တော်တို့ကနောက်ထပ်တစ်ခါထပ် flag မယ်ဆိုရင်တော့double flag ဖြစ်သွားတာဖြစ်ပါတယ်အဲ့တော့ b double flag ရဲ့တန်ဖိုးကဘာလဲဆိုရင် a ဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့က a ကနေတစ်ခါ flag မယ်ဆိုရင် a flag ဖြစ်ပါတယ်ရေးရင်လည်း a flag ရေးရမှာဖြစ်ပါတယ်ထပ်ပြီးတော့နောက်တစ်ခါထပ် flag မယ်ဆိုရင်တော့ a double flag ဖြစ်တော့တာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ a double flag ရဲ့တန်ဖိုးကဘာလဲဆိုရင် g ဖြစ်ပါတယ်ခုပြတော့လဲဥမာလေးတွေကိုကြည့်ပြီးတော့ double flag နဲ့ double sharp အကြောင်းနားလည်ပြီလို့ထင်ပါတယ်ကဲခုတစ်ခါ neutral အကြောင်းပြန်လေ့လာရအောင် neutral ဆိုတာကတော့ကျွန်တော်တို့တဘာဝပေါ့နော်သူ့ရဲ့တင်ကေတာတော့ဒီတိုင်းလေးဖြစ်ပါတယ်အဲ့တော့
neutral ဆိုတဲ့အတိုင်းပဲသူကတော့တခုကျွန်တော်တို့ G sharp အတန်မှာရှိနေတဲ့ line ပေါ့နော်အဲ့အတန်လေးကိုကျွန်တော်တို့ကပုံမှန်အတန်ပြန်ဖြစ်စေချင်တယ်ဆိုရင်တော့ဒီတင်ဂီတာလေးကတ်ပေးလိုက်ပါဒါဆိုရင် G sharp တန်ကနေပြီးတော့ဒီပုံမှန်အတန်ကတော့ရိုးရိုး G တန်ပေါ့နော်ဒီတန်ရောက်တော့မှဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်နောက်ပိုင်းမှာပြန်ဆောင်ရအောင်